ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့လွှမ်းမိုးတာကဝေဒနာလွှမ်းမိုးတာပေါ့လောကမှာအာယုံကလွှမ်းမိုးတယ်လို့ထင်မိနေလေတကယ်တမ်းပြင်ဝေဒနာလွှမ်းမိုးတာကျွန်တော်တို့ကအာယုံကထောက်ပံ့ဘာဖြစ်လို့ဖြစ်တယ်ပေါ့ဝေဒနာဟုတ်ကဲ့ပါအတိကဟုတ်ကဲ့ဒါဝေဒနာလွှမ်းမိုးပင်နဲ့ကျွန်တော်ဝေဒနာကိုမမြင်နိုင်သေးတော့အာယုံဘက်ကိုပဲပြောကြတာပေါ့နော်အာယုံဘက်က
အဲ့တရားရလာဒေါကြီးစိတ်ရလာလဲမေးကြည့်အောင်ဘုရားရနေရလဲလေဩကဲဟုတ်ပါပြီ